ပါလီဇောပါဒီကနေ့ဧပြီလ17ရက်နေ့နရင်းကြရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်မင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဗမာအပါအဝင်မြန်မာပြည်သူတွေအကောင်းဆုံးမိတ်ဆွေအဖြစ်ဆက်လက်ရည်တည်သွားမယ်လို့အာရခတက်တော်တမှုရှုကပြောကြားလိုက်တဲ့သတင်းအေအေကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာအန်နာပခအတွင်းမှာကြားရောက်ပောက်ကွေးခဲ့လို့စစ်ကောင်စီအရာရှိတရှို့သေဆုံးတန်ရာရတာတွေရှိခဲ့တယ်လို့သတင်းတွေထွက်ပေါ်နေတဲ့သတင်းနဲ့တန်တွေးဒေသခံပြည်သူတွေလောက်ကင်စားတောက်နေတဲ့နေရာတွေမှာစစ်ကောင်စီကမိုင်းထောင်နေတဲ့သတင်းအပါအဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဗမာအပါအဝင်မြန်မာပြည်သူတွေအကောင်းဆုံးမိတ်ဆွေအဖြစ်ဆက်လက်ရည်တည်သွားမယ်လို့15နှစ်မြောက်အာရခတက်တော်နေ့ကိုအာရခတက်တော်တမှုရှုပ်ဖို့ရှုပ်ထွန်းမြင့်နိုင်ကပေးပို့တဲ့တဝန်တော်မှာဖော်ပြပြောဆိုထားပါတယ်မြန်မာပြည်ထောင်စုနဲ့ပတ်သက်လို့ဗမာအပါအဝင်ဘဝတူတိုင်းရင်းသားညီနောင်တွေရဲ့နိုင်ငံရေးလိုလားချက်မျှော်မှန်းချက်တွေကိုလေးစားထောက်ခံပြီးမြန်မာပြည်သူတွေရဲ့အကောင်းဆုံးမိတ်ဆွေအဖြစ်ဆက်လက်ရည်တည်သွားမယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကဆိုပါတယ်။အကြံဖက်စစ်ကောင်စီဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုနောက်ပိုင်းကစပြီးဗမာလူမျိုးတွေရဲ့ပြင်းထန်တဲ့ဆန့်ကျင်မှုလက်နက်ကင်တော်လှန်မှုတွေနဲ့ပြည်ထောင်စုတဝန်းလုံးကတိုင်းရင်းသားပေါင်းစုံတို့ရဲ့တပြိုင်နက်သေးဆန့်ကျင်မှုတွေကိုရင်ဆိုင်နေရတယ်လို့လေသူကပြောပါတယ်။နိုင်ငံရေးစီရေးစံတမန်ရေးစီးပွားရေးအကျပ်တီးတွေတက်တွင်းမညီညွတ်မှုထိပ်ပိုင်းကောင်းဆောင်တွေအချင်းချင်းအကြားမယုံကြည်မှုတွေအပြင်မြမစစ်တပ်စတင်ဖွေးစည်းစားကနေဒီနေ့အချိန်ထိတစ်ခါမှလေမကြုံဖူးတဲ့အထွေထွေအကျပ်တီးတွေကိုတပြိုင်နက်သေးရင်ဆိုင်နေရပေမဲ့သူတို့ရဲ့အာသာချက်ကစစ်လက်နက်အင်အားရေတက်လေတက်နဲ့အကျိုးစီးပွားချင်းဆက်ဆက်နေတဲ့တချို့သောအင်းနီနာရှင်တွေရဲ့ကုညီပံ့ပိုးမှုတွေနဲ့ဆက်လက်ပြီးပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်ပြီးအာဏာကိုဆက်လက်ဖက်တွေထားနေတယ်လို့အာရခတက်တော်နေကိုတမှုရှုပ်ဖို့ရှုပ်ထုံမြင့်နိုင်ကပြပိုးတဲ့တုံဝလုံးမှာဖော်ပြပြောဆိုထားပါတယ်ရခိုင်တက်တော်အေအေကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာအန်းအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနရှုပ်ထေးမှာစားရောက်ပောက်ကွေးခဲ့လို့ဘုံမှုတယောက်ပါဝင်စစ်ကောင်စီအရာရှိတရှို့တေဆုံးတန်ရာရတာတွေရှိခဲ့တယ်လို့သတင်းတွေထွက်ပေါ်နေတယ်လို့အန်ဒီသခန်တယောက်ကပြောပါရယ်ရခိုင်တပ်တော် AA ကဧပြီလ9ရက်နေ့မှာပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာအနောက်ပိုင်းတိုင်းစစ်ဌာနရှုပ်နဲ့ဌာနချုပ်အနာကစစ်ကောင်စီဆက်သွေးရေးတပ်အတွင်းမှာကြားရောက်ပောက်ကွေးခဲ့တယ်လို့အန်ဒီသခန်တယောက်ကပြောပါရယ်ဒါကြောင့်ဆက်သွေးရေးတပ်ဘူးမှုကိုလက်နက်ကြီးကြီးစားထိမှန်ပြီးဒံယာပြင်းထန်ခေကဧပြီလ10ရက်နေ့နေ့လယ်တနာရီလောက်ကစီးကုသမှုခံယူရင်းတည်ဆုံသွားတာလို့သူကဆက်ပြောပါရယ်ဧပြီလ10ရက်နေ့တရက်လုံးလုံးရော်အနာကနက်စင်တောင်ကြောင်ဖြူကွင်းရော်အနာတောင်တန်းခမရ303တက်အနာကတောင်တန်းတော်ဟင်းတောင်ဘီဟာကုန်းတွေမှာတိုက်ပွဲပြင်းထန်ခဲ့ပြီးကြီးရည်လေးနဲ့ဘုံကြီးတိုက်ခိုက်နေတာကြောင့်ဒေသခံတွေလေးစိုးရိမ်နေကြတယ်လို့အမ်မြူနေကအမျိုးသမီးတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်စစ်ကောင်စီဟာအမ်မြူအဝင်အထွက်ကိုပိတ်ထားကမြို့ပေါ်ဒေသခံတွေစားနေရိခါပြတ်တောင်ပြုတ်လုံနေပြီးလူသားတိုင်းကအဖြစ်လုံနေတယ်လို့အမ်ဒေသခံတွေကပြောပါရယ်ဘုံမူတယောက်ပါဝင်စစ်ကောင်စီအရာရှိတချို့သေဆုံးတန်ရာရတာနဲ့ပတ်သက်ပြီးနရင်းစရာသတင်းဌာနကလက်တလောတီးရှားအတည်ပြုနိုင်တာတော့မရှိသေးပါဘူးရှင်တန်တွင်းမြို့နီမှာဒေသခံပြည်သူတွေလောက်ကင်စားတောက်နေတဲ့တောတောင်တွေမှာစစ်ကောင်စီကမိုင်းထောင်နေတယ်လို့ဒေသခံတွေကိုယ်တိုင်ကပြောဆိုကြပါတယ်။တန်တွင်းမြို့နဲ့မိုင်30လောက်အကွာမှာရှိတဲ့ပရင်းနဲ့ရေကောက်ရွာဟောင်းအနာကတောထေးမှာစစ်ကောင်စီတပ်ကမိုင်းထောင်နေတယ်လို့တန်တွင်းမြို့နီကဒေသခံအမျိုးသမီးတယောက်ကပြောပါတယ်။ပရင်းရေကောက်ရွာနဲ့ဒါဝရွာဖက်တွေမှာစစ်သားအယောက်30လောက်စီခွဲပြီးတောထေးမှာမိုင်းထောင်နေတာကိုကိုယ်တိုင်မြင်တွေ့ခဲ့ရပြီးဒေသခံတွေမတော်ရည်ကြတော့ဘူးလို့လေသူကဆက်ပြောပါရယ်စစ်ကောင်စီဟာအဲ့ဒီတော်ထဲမှာရခိုင်တပ်တော် AA ရှိနေတယ်လို့တန်တရားနဲ့မိုင်းထောင်နေတာဖြစ်ပြီးပြည်သူတွေအပေါ်ဆိုးကျိုးဖြစ်နိုင်တယ်လို့တန်တွေးမြို့ခံတယောက်ကနရင်းစရာကိုပြောပါရယ်မိုင်းထောင်ထားတဲ့အတွက်တောတောင်တွေဥယျာဉ်တွေကုန်းချံထင်းခုတ်သူတွေလေသမားတွေလက်လုံလက်စားပြည်သူတွေအတွက်အခက်အခဲဖြစ်နေကြတယ်လို့တောင်ယာလုတ်ကင်စားတောက်နေတဲ့တန်တွေးဒေသခံတယောက်ကဆိုပါရယ်ဧပြီလ10ရက်နေ့ညနေ3နာရီခွဲလောက်ကလေတန်တွေးကနေတောင်ကုန်းအထက်စစ်ကောင်စီဘာတောင်ဂိတ်စကန်အနောက်ဘက်ကတောင်တန်းနဲ့လေကွင်းရီဘက်ကနေလက်နက်ငယ်တန်တွေထွက်ပေါ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ကရင်ပြည်နယ်မြောက်ရီမြို့ကခလာယနိခွန်ကစစ်စခန်းကစစ်ကောင်စီတပ်သားတွေဟာစခန်းကိုစွန့်ခွာပြီးအမတ်နေ့မြန်မာထိုင်းနေဆက်ချစ်တီရေးတရားဖက်ကိုတင်းချောင်နေတယ်လို့ဒေသရင်းသတင်းတွေအရသိရပါတယ်ခလာယနိခွန်ကတယင်းကိုဧပြီလ4ရက်နေ့ညက KNL PDF ပူပေါင်းစစ်တောင်းတွေကအပိသက်တင်ပါရရှိခဲ့ပြီးတက်မမှုအပါအဝင်တပ်ဖွဲ့ဝင်၄00လောက်ဟာမြန်မာထိုင်းနေဆက်အမတ်နေ့ချစ်ကြည်ရေးတရားဖက်ကိုထွက်ပြေးသွားတယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့ဧပြီလ6ရက်နေ့ကခလာယနိခွန်ကတယင်းကစစ်ကောင်စီတပ်ဖွဲ့တွေကိုလက်နက်ရှာအညက်ခံတာမရှိတဲ့အတွက်ကရင်မျိုးသားလူမျိုးရေးတက်မတော် KNL နဲ့မဟာမိတ်ပူပေါင်းတပ်တွေအပြင်းထန်တိုက်ခိုက်နေတဲ့အချိန်မှာခပြေးသွားခဲ့တာလို့သိရပါတယ်။အဲ့ဒီအခြေအနေတွေကြောင့်ကွန်ကရစ်နဲ့မြောက်ဝတီဘက်ကလာတဲ့လမ်းတွေကနေစစ်ကောင်စီတပ်စစ်ကူစစ်ကြောင်းတွေတက်လာနေတယ်လို့လည်းသိရပါတယ်။ဒါအပြင်ကွန်ကရစ်ဂျိုင်းတရာဘက်ကတန်လွင်မြေကြောင်းအတိုင်းစစ်ကောင်စီတင်းမောတွေတွားရောက်နေတယ်လို့လည်းသိရပါတယ်။စစ်ကောင်စီတပ်ဟာဒီကနေ့မနက်အထိမြောက်ဝတီမြို့မှာလေကြောင်းနဲ့ဘုံကြီးတိုက်ခိုက်မှုတွေပြုလုပ်နေတာတွေရှိပါတယ်။ဒီလိုပြစ်ခတ်မှုတွေကြောင့်စစ်ကောင်စီတပ်ကလေရင်တွေကိုထိုင်းနိုင်ငံပိုင်နက်ထေဝင်ရောက်ခွင့်ပြုမှာမဟုတ်ဘူးလို့လေထိုင်းနိုင်ငံဝန်ကြီးချုပ်ကဒီကနေ့မှပြောဆိုလိုက်ပါတယ်နိုင်ငံတကာသတင်းပုတ်အနေနဲ့ကတော့ဂါဇာကမ်းမြောင်ဒေသကိုလေကြောင်းကတိုက်ခိုက်ရမှာသူ့ရဲ့သား၃ယောက်နဲ့မြင်းနှစ်ယောက်တို့သေဆုံးသွားခဲ့တယ်လို့ဟာမက်စ်ကောင်ဆောင်အစ္စမဲဟာနီယာကဗိုဒူးနီကပြောကြားလိုက်တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားကြပါတယ်အေဂျစီယာနဲ့အင်တာဗျူးမှာဟာမက်စ်ကောင်ဆောင်ကအခုလိုပြောကြားခဲ့တာဖြစ်ပြီးဂါဇာစီးတီးကရှာတီဒုက္ခသည်စခန်းအနားမှာကာမောင်းသွားနေတော့လေကြောင်းအတိုက်ခံခဲ့ရတာလို့ဆိုပါတယ်သူ့ရဲ့သားတွေဟာတခြားမိသားစုတွေနဲ့အတူသေဆုံးသွားခဲ့တယ်လို့အရှိအလီပိုင်းကသတင်းတွေမှာဖော်ပြထားကြပါတယ်ဟာမက်စ်ကောင်ဆောင်ဟာအခုအခါမှာကာတာနိုင်ငံမှာအဝေးရောက်အနေနဲ့နေထိုင်နေတာဖြစ်ပြီးမြင်းနှစ်ယောက်လေးတည်ဆုံသွားကြပြီးနောက်တစ်ယောက်ကတော့ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။ Israel နဲ့ Hamas နှစ်ဖက်တွစ်ဆုံဆွေးနွေးညီနိုင်မှုနဲ့ပတ်သက်လို့ Hamas တောင်းဆိုချက်ကရှင်းလင်းတိကျပြီး Israel ကိုလာရောမှာမဟုတ်ဘူးလို့လေ Hamas ကောင်ဆောင်ကပြောခဲ့ပါတယ်။အခုလိုတိုက်ခိုက်ခဲ့တာကို Israel ကလည်းအတည်ပြုပြီးသား၃ယောက်လုံးဟာစစ်သွေးကြောအုပ်စုဝင်တွေဖြစ်တယ်လို့ပြောဆိုပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပါပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။